မင်္ဂလာရှိသောညနေခင်းဖြစ်ပါစေခရိယန်၏နောင်ရသဘ၌နှုတ်ကပတ်တော်နားထောင်ကြည့်ရှုခွန်အားယူကြမယ်သင်တို့အားလုံးကိုဖျားခဲ့တာ၍ကောင်းချီးပေးပါစေနှုတ်ကပတ်တော်အတွက်ဆက်ကပ်ကြပါစို့အရှင်ဘုရားယေရှုတင်ပါတယ်အိမ်တောင်ကိုဘုရားကချစ်တယ်အိမ်တောင်ရှင်တွေကိုချစ်တယ်ဘုရားသားသမီးတွေဆွေစဉ်မျိုးဆက်ကိုကောင်းချီးပေးမယ်ဘုရားကိုတော်ဖြစ်လို့ကိုရောနာမဘုန်းကြီးပါစေဒါကြောင့်အိမ်တောင်ရှင်တိုင်းဟာကိုရောကိုချစ်လျက်သားသမီးမြင့်မြင့်များဟာကိုရောကိုအမြင့်မြောက်ကြည်တတ်သူများဖြစ်စေပါဒီကနေ့ခရိယန်အိမ်တော်ရသဘက်နဲ့သက်ဆိုင်ပြီးတော့မနေ့ကကျွန်တော်တို့နှုတ်ကပတ်တော်တွေစကြားရသလိုဒီတပတ်တာလုံးစနေနေ့ထိကြားရမယ်နှုတ်ကပတ်တော်တွေတိဆောက်ဆရာဖြစ်စေပါကြော်ပြောခြင်းထက်ကိုရောပြောခြင်းဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝင်ငှပါရယ်ဗျာအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်တို့တကယ်တော့လွန်ခဲ့တဲ့တပတ်လုံးကိုကျွန်တော်တို့ဒီခရိယန်အိမ်တော်ရသဘက်နေ့ရက်စင်တိုင်းနှုတ်ကပတ်တော်ဝင်ငှမှုဖြစ်ပေမဲ့လွန်ခဲ့တဲ့ပတ်ကကျွန်တော်တို့ဒီသင်နေတဲ့သင်ခန်းစာပေါ့နော်ကျွန်တော်တို့The parables of Jesus Christ ယေရှုခရစ်တော်ရဲ့ဒီပုံဥပမာတွေကျွန်တော်လေ့လာနေတာကျွန်တော်မပြီးသေးတဲ့ကြောင့်လောကပတ်စနေနေ့မှာကျွန်တော်အားလုံးပြီးသွားတာဖြစ်တယ်တောက်ကြနေရမှာဒါကြောင့်ကျွန်တော်တို့ကနိုဝင်ဘာတလလုံးမှာနော်မိသည့်အပတ်မဆိုအိမ်တော်နဲ့ပတ်သက်ပြီးဖော်ပြလို့ရတဲ့ကြောင့်ကျွန်တော်ဒီတပတ်လုံးကိုခရစ်ယာန်အိမ်တော်နဲ့ပတ်သက်ပြီးကျွန်တော်ကြားမှာဖြစ်တယ်မနေ့ကကျွန်တော်တနင်္ဂနွေနေ့ကနေစပြီးအစပြုလိုက်တာဒီခရစ်ယာန်အိမ်တော်ရက်တစ်ပတ်တာလုံးကျွန်တော်ဒီတနင်္လာနေ့ကနေစနေနေ့ညနေအထိကျွန်တော်နောက်လျှောက်နေ့တိုင်းဒီအိမ်တောင်နဲ့သက်ဆိုင်တဲ့နှုတ်ကပတ်တော်တွေနားထောင်ခံယူဖို့ဖြစ်ပါတယ်ကြည့်ရှုခွန်အားယူသောသူအားလုံးအိမ်တောင်ရှင်သည်ကြည့်ရှုသူအားလုံးပေါ်မှာဖျားသခင်သာ၍ကောင်းချီးပေးပါစေအဲ့တော့ကျွန်တော်ဒီကနေ့ညနေလေ့လာမယ့်ခေါင်းစဉ်ကဣဇက်နဲ့အာဗနာတို့၏အိမ်တောင်၌ကြွားချမှုအဲ့ကျမ်းစာထဲမှာဣဇက်ဆိုတဲ့ပုဂ္ဂိုလ်နဲ့အာဗနာဆိုတဲ့ပုဂ္ဂိုလ်သူတို့နှစ်ယောက်ရဲ့အိမ်တောင်ကအကြီးကြီးကြွားချတယ်ဘာတွေကြွားချလဲကျွန်တော်ဒီကနေ့ညနေစလေ့လာမယ်အဲ့တော့ဣဇက်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကကျွန်တော်အားလုံးသိတယ်ရေမောသောသူလို့အဓိပ္ပာယ်ရတယ်အဲ့တော့ဣဇက်ကဘယ်သူကနေလာလဲကဲဟောတော့ဣဇက်ကိုကျွန်တော်နံပါတ်1စလေ့လာမယ်ကပောက်ချန်ခန်းကြီး26အငယ်1ကနေ73ထိဖတ်ရင်ကျွန်တော်ဣဇက်ကြောင်းတွေ့ရမယ်ဣဇက်သည်ဘယ်သူကနေလာလဲကဲကျွန်တော်စပြီးလေ့လာမယ်ဣဇက်ရဲ့အဖိုးနာမည်တေရဖြစ်တယ်အဲ့ဒီတေရကသား3ယောက်မွေးပါတယ်အာဗရာနာခေါ်ခါရန်ဆိုတဲ့သား3ယောက်မွေးတယ်အဲ့ဒီသား3ယောက်မှာသားကြီးဆုံးအာဗရာနဲ့နောက်ဆာရာဆိုတဲ့မျိုးသမီးဆာရဲလို့လည်းခေါ်တယ်ဆာရာဖယားကိုယုံပြီးတဲ့အခါဆာရာလို့သူ့နာမည်ပြောင်းပြီးအသက်တာတွေပါကောင်းကြီးရတယ်အဲ့ဒီတေရရဲ့သားအာဗရာဟံနဲ့ဆာရာဆိုတဲ့မျိုးသမီးပေါင်းဖော်ပြီးမွေးတဲ့ကလေးကဘာလို့လဲဣဇက်ဖြစ်တယ်အဲ့ဒီဣဇက်ကဒီအာဗရာဟံနဲ့ဆာရာကိုဘုရားခင်ကဂတိတော်အဖြစ်မင်းတို့ကငါကလေးပေးမယ်ဆိုပြီးတော့ဂတိအဖြစ်ရတဲ့သားလေးစီဒီဣဇက်ဖြစ်တယ်။ဒါကြောင့်ဣဇက်ရဲ့အဓိပ္ပာယ်ကရေမောသောသူ။ဘာကြောင့်လဲဆိုတော့ဒီကလေးကိုအာဗရာဟံကမွေးတဲ့ချိန်မှာကျွန်တော်အားလုံးကြားဘူးတယ်။ဒီအာဗရာဟံအိမ်ကိုကောင်းကင်ဘုံ3ပါးရောက်လာတယ်။အာဗရာဟံကောင်းကင်ဘုံမှာမသိဘူး။ဒါပေမဲ့သူကောင်းဆုံးနွားကောင်တပ်ပြီးကျွေးလိုက်တယ်အဲ့ချိန်မှာမဲဒီကောင်းကင်ဘုံ3ပါးပြောတယ်မင်းကလေးရမယ်အဲ့ချိန်မှာဆာရာအသက်ကြီးနေပြီအာဗရာဟံအသက်ကြီးနေပြီအဲ့တော့ဆာရာနဲ့အာဗရာဟံအသက်ကြီးတဲ့အခါအာဗရာဟံတော့ကျွေးမဲ့ယုံပါတယ်ဆာရာသူနည်းနည်းဆိုးရိမ်နေဟာဆိုးယုံပြီဖြစ်မှာဖြစ်ပါမလားလို့သူစဉ်းစားတယ်အဲ့ချိန်မှာသူရည်လိုက်မိတယ်အဲ့ချိန်မှာကောင်းကင်ဘုံကပြောတယ်မင်းမိမရည်နေတယ်တဲ့ဟာအဲ့မှာဆာရာကြောက်သွားတယ်ဟာကျွန်မမရည်ပါဘူးတဲ့ဒါပေမဲ့ကောင်းကင်ဘုံကပြောတဲ့အတိုင်းပဲသူခလေးရတယ်ဒါကြောင့်ဣဇက်ရဲ့အဓိပ္ပာယ်ရေမောသောသူအမေရည်ပြီးမှမွေးလာသလိုဒီခလေးရခြင်းအဖြစ်အာဗရာဟံနဲ့ဆာရာရေမောရတယ်ဒါကြောင့်ဣဇက်ဆိုတာကျမ်းစာတအုပ်လုံးမှာအချိန်130တွေ့ရတယ်ဒါကြောင့်ဣဇက်ရဲ့ဖိုးသည်တေရဣဇက်ဖေသည်အာဗရာဟံဣဇက်အမေသည်ဆာရာဖြစ်တယ်တေရရဲ့မီအာဗရာဟံဆာရာတို့ရဲ့သားဖြစ်တယ်ဒါကျွန်တော်လေ့လာမယ်ဣဇက်ဆိုတာဒီပုဂ္ဂိုလ်เนาะဒါကြောင့်ကျွန်တော်ဣဇက်ဆိုတာနာမည်ကြီးတယ်အဲ့တော့ဒီဣဇက်ရဲ့အဖေအာဗရာဟံမှာနောက်ထပ်ညီတစ်ယောက်ရှိတယ်သူနာမည်နာခေါ်လို့ခေါ်တယ်နောက်တတိယညီနာမည်ကတော့ခါရန်လို့ခေါ်တယ်တောင်အာဗရာဟံကသူ့ရဲ့သားကဣဇက်အာဗရာဟံရဲ့ညီအငယ်ဆုံးခါရန်ရဲ့သားကလောတအာဗရာဟံတို့တစ်မျိုးလုံးမှာအာဗရာဟံဖေတေရအာဗရာဟံညီနာခေါ်အာဗရာဟံညီငယ်ဆုံးခါရန်အသက်တာမပြောင်းလဲဘူးအသက်တာမပြောင်းလဲဘူးဆိုတာသက်ရှင်တဲ့ဖျောက်မယုံသူတို့တေရနာခေါ်ခါရန်မယုံတကယ်ယုံတာဘယ်သူပဲယုံလေ
အာဗြဟံရဲ့ဆာရာရဲ့ဣဇက်ရဲ့တေရရဲ့သားအာဗြဟံရဲ့ညီငယ်ဆုံးခါရန်သားလောတာတို့ပဲယုံတာဒါကြောင့်လောတာအသက်ရှင်တဲ့ဖေရောက်ယုံလိုက်တဲ့အရာကြောင့်သူကောင်းကြီးရသွားတာဒါပေမဲ့ तू ကရွေးချယ်မှုလွဲပြီးသောတော်ဂေါမောရကိုသွားရွေးပြီးဖျားမပါတဲ့အခါ तू ပြန်ဆုံးရှုံးသွားတာနောက်အာဗြဟံသူ့ညီငယ်ဆုံးခါရန်သားလောတာကိုချစ်တာကသူတို့တစ်မျိုးလုံးထဲမှာအာဗြဟံနဲ့အတူပြောင်းလဲတယ်ဆိုလို့လောတာတယောက်ပဲရှိတာဒါကတော့ကျွန်တော်တို့တမိုင်းလေးကိုသိအောင်ဖော်ပြခြင်းဖြစ်ပါတယ်။နောက်ဒီနေ့ကျွန်တော်လေ့လာမယ်ဣဇက်ဆိုတာတေရရဲ့မိအာဗြဟံဆာရာတို့ရဲ့သားနာခေါ်ခါရန်တို့ရဲ့တူဖြစ်တယ်။လောတာရဲ့ညီကိုတဝန်းခွဲဖြစ်တယ်။ဒါဆိုရင်တော့ကျွန်တော်တို့တော်တော်လေးမှတ်မိမယ်လို့ယုံကြည်ပါတယ်။ကဲတော့နောက်တစ်ယောက်ကျွန်တော်လေ့လာတာနှစ်ယောက်ပေါ့နော်။ဣဇက်နဲ့အဗနာကဲဣဇက်ကြောင့်ကျွန်တော်သိပြီဒီနေ့ဣဇက်ကြောင့်ပြောမယ်အဲ့တော့အဗနာဆိုတာဘာလို့လဲနော်ကျွန်တော်အဗနာဆိုတာဘာလို့လဲကဲကျွန်တော်တခါလေးဖော်ပြခြင်းနဲ့အဗနာဆိုတာကအပြေလဆိုတဲ့ပုဂ္ဂိုလ်အဲ့ဒီအပြေလကသူကဘယ်မျိုးကလာလဲဆိုတော့သူကဗီယမင်မျိုးကလာတယ်ဘင်ဂျမင်ဣသရေလဆယ်မျိုးရှိတယ်รูเบนชิมองเลวียูดาอิตกาซาบูลงดานนัตรีกาอาชาယောသဗင်ယမိန်ဘင်ဂျမင်12ယောက်မြောက်မျိုးအဲ့ဒီအမျိုးကလာတဲ့ပုဂ္ဂိုလ်သူ့နာမည်အပြေလလို့ခေါ်တယ်အပြေလအသား2ယောက်မွေးတယ်သားကြီးနာမည်ကိရှာလို့ခေါ်တယ်အဲ့ကိရှာကသား1ယောက်မွေးတယ်အဲ့သားနာမည်ရှောလူလို့ခေါ်တယ်ရှောလူအဲ့တော့အပြေလဆိုရဲအဖိုးကိရှာဆိုရဲအဖေကမွေးတဲ့သားဘာလို့လဲရှောလူအဲ့ရှောလူကဘာလို့လဲဣသရေလရှင်ပြေဣသရေလရှင်ပြေဒါပေမဲ့ခုကျွန်တော်တို့လေ့လာမှာဘာလို့လဲအဗနာဣဇက်နဲ့အဗနာတို့ရဲ့အိမ်တော်သူဣဇက်ကြောင့်သိပြီအဗနာဘာလို့လဲခုကျွန်တော်ရှင်းပြနေတာအဲ့တော့အဲ့အဗနာဆိုတာဒီမျိုးနဲ့ဘယ်လိုပတ်သက်လဲကဲဟုတ်ပြီဆက်ပြောမယ်အဲ့အပြေလနောက်ထပ်သားတစ်ယောက်မွေးတယ်အဲ့သားနာမည်နေရလို့ခေါ်တယ်အဲ့ဒီနေရရဲ့သားနာမည်အဗနာလို့ခေါ်တယ်ဒါကြောင့်ဒီအပြေလကဗီယမိန်မျိုးကလာတယ်သူ့သား2ယောက်ရှိတယ်ကိရှာနဲ့နေရသူ့သားကိရှာကမွေးတဲ့သားရှောလူအဲ့ဒါဣသရေလရှင်ဘုရင်ပထမဆုံးဘုရင်ဣသရေလရဲ့ပထမဆုံးဘုရင်ရှောလူဒုတိယဘုရင်ဒါဝိဒ်တတိယဘုရင်ရှောလမုန်ပြီးတဲ့ကတိုင်းပြည်နှစ်ချမ်းကွဲသွားတယ်တောင်ပိုင်းနဲ့မြောက်ပိုင်းတောင်ပိုင်းရဲ့မြို့တော်ကယေရုရှလင်မြို့မြောက်ပိုင်းမြို့တော်ရှမာရိမြို့ကျွန်တော်တောင်ပိုင်းဘုရင်19ပါဘုရင်မတပါအပန်း20ကျော်အများကြီးလေ့လာခဲ့ပြီအဲ့ဒီဣသရေလရာဇဝင်ရဲ့ပထမဆုံးဘုရင်ကဘာလို့လဲရှောလူပဲအဲ့ဒီအပြေလရဲ့မိကိရှာသားရှောလူအဲ့ဒီအပြေလရဲ့နောက်သားတစ်ယောက်နေရကမွေးတဲ့သားအဗနာဒါအောင်မျိုးဆက်မယ်ဆိုရင်အဗနာသည်ရှောလူနဲ့တဝန်းဝဲညီကိုတော်တယ်ဘာကြောင့်လဲအဖိုးအပြေလအဖေရတမကိရှာဟိုဘဖေကနေရနဲ့ကိရှာညီကို2ယောက်ကမွေးတဲ့သား2ယောက်ဆိုတော့ဘာပဲလဲ first cousin တဝန်းပဲကွဲတယ်ရှောလူကဣသရေလရဲ့ပထမဆုံးဘုရင်အဗနာဆိုရာကရှောလူအားကိုးရတဲ့စစ်သူကြီးရှောလူကသူဘုရင်ဖြစ်တဲ့ကသူ့ရဲ့ညီတဝန်းကွဲကိုသူ့ရဲ့တိုင်းပြည်ရဲ့စစ်သူကြီးဖြစ်ခန့်ထားတာတောင်းဒီနေ့ကျွန်တော်တို့လေ့လာမယ်ဣဇက်နဲ့အဗနာတို့အိမ်တောင်ဆိုတာကဣဇက်ဆိုတာတေရရဲ့မိအာဗြဟံရဲ့သားအဗနာဆိုတာကအပြေလရဲ့မိနေရရဲ့သားရှင်ဘုရင်ရှောလူရဲ့ first cousin ကြီးဒါဆိုကျွန်တော်တို့ဒီနာမည်နှလုံးကိုကောင်းကောင်းလေးနားလည်မယ်လို့ယုံကြည်တယ်ဒါကြောင့်အခုကျွန်တော်ပြောတဲ့အရာကိုသင်နားထောင်လိုက်တာနဲ့ဓမ္မရာဇဝင်ပထမဆောင်ဒုတိယဆောင်မှာဒီမျိုးရိုးကိုခြုံပြီးနားလည်သွားပြီဒါကြောင့်ဣဇက်ရဲ့အိမ်တောင်နဲ့အခုကျွန်တော်လေ့လာမှာအဗနာဆိုရှောလူရဲ့စစ်သူကြီးရှောလူရဲ့ညီတဝန်းခွဲလဲတော်တယ်အဲ့ဒီအဗနာတို့ရဲ့အိမ်တောင်ကိုွာခြားချက်ကိုကျွန်တော်လေ့လာဒါပေမဲ့ဒီကနေ့ဘယ်ကိုစလေ့လာမလဲဣ
Isaacကိုစလိလို့အဲ့တော့ Isaac ဒီဘယ်မျိုးလာလဲ Abraham မျိုးလာတယ်အာဗနာဒီဘယ်မျိုးလာလဲ Benjamin Abraham အမျိုး Isaac ကနေ Jacob ကနေ ဣသရေလ12မျိုးအဲ့12မျိုးမှာအငယ်ဆုံးမျိုး Benjamin မျိုးလာတာအာဗနာဒါကြောင့်ကျွန်တော်ဒါဆိုနာမည်ကိုတော်တော်လေးတီမီခောက်မိပြီနားလည်မယ်လို့ယုံကြည်တယ်ကဲတော့အခုကျွန်တော် Isaac နဲ့ပတ်သက်ပြီးလေ့လာမယ် Isaac နဲ့ပတ်သက်ပြီးနားလည်ဖို့ကပ္ပဦးကျမ်းခန်းကြီး26ငယ်1ကနေ73ထိဖတ်ရင်သူ့ဇာတ်လမ်းတွေ့ရမယ်ကဲအခုကျွန်တော်စလေ့လာမယ်ကပ္ပဦးကျမ်းခန်းကြီး26ငယ်1ကိုစဖတ်မယ်အာဗြဟံလက်ထက်ထိုပြည်၌ဖြစ်ဖူးသောအစာခေါင်းပါခြင်းမှတပါနောက်တစ်ဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇသည်ဖိလိတိမင်းကြီးအဘိမလနေယာဂေရာမြို့သို့သွားလေ၏အာမင်နောက်ကပ္ပဦးကျမ်းခန်းကြီး26ငယ်1မှာဒီဣဇရဲ့အိမ်တော်နဲ့ပတ်သက်တဲ့အဖြစ်အပျက်ကိုစတွေ့ရတယ်ဣဇဆိုတော့ကျွန်တော်အားလုံးသိတယ်ဒီအာဗြဟံကသူသားလေးဣဇက်ကိုမောရိပီရဲ့တောင်ပေါ်မှာသွားပူဇော်ဖို့ဖေကသူလှုပ်ခဲ့ဘူးတယ်လှုပ်လိုက်တဲ့ချိန်မှာသူကသွားပူဇော်တယ်ဒါပေမဲ့ဒီတောင်ပေါ်ရောက်တဲ့အခါမှာဒီကလေးကိုပူဇော်ဖို့လုပ်တဲ့ချိန်ဖေကသူ့ရဲ့ယုံကြည်ခြင်းအာဗြဟံရဲ့ယုံကြည်ခြင်းကိုနှစ်သက်သွားတယ်ဒါကြောင့်ကလေးကိုမသက်ခိုင်းမဲနဲ့တားလိုက်တယ်နောက်ဒီကလေးလေးကဒီသေတွင်းနဲ့ကပ်ပြီးလွတ်တဲ့ကလေးလို့ပြောရင်လေမမအောင်ဣဇက်ကပြောချင်တာကဒီကလေးမှာဟောကောင်းကြီးရှိတယ်ဒီကလေးမွေးကလေးကဂတိတော်နဲ့မွေးခဲ့ဂတိတော်နဲ့ရတဲ့သားအခုကျမ်းစာဘာပြောလဲဆိုတော့အာဗြဟံလက်ထက်အစာခေါင်းပါခြင်းမျိုးတဲ့ဣဇက်လက်ထက်မှာဖြစ်တယ်ဒါကြောင့်လည်းဣဇက်ကဘာလုပ်လဲသူရှိနေတဲ့နေရာနေတဲ့ဖိလိတိမင်းကြီးအဘိမလနေယာဂေရာမြို့သို့သွားတယ်ချမ်းစာမှာအဘိမလ3ယောက်ရှိတယ်အဲ့ဒီအဘိမလ3ယောက်ကိုဟောရင်အဲ့ဒါတရားဟောချက်တစ်ပုဒ်အခုဣဇက်သွားတဲ့အဘိမလမင်းကြီးဆိုတာဖိလိတိမင်းကြီးအဘိမလရဲ့နေရာကိုသူသွားတာချမ်းစာတော်လုံးမှာအဘိမလ3ယောက်ရှိတယ်အခုဒါအဲ့အဘိမလ3ယောက်မှာတစ်ယောက်ပါဝင်ဒီတစ်ယောက်ကအော်ဒီယောက်ကြည့်ခြင်းအဖြစ်သူ့ဖေအာဗြဟံလက်ထက်ရဲ့အစာခေါင်းပါခြင်းကတားလက်ထက်မှာလည်းဘာဖြစ်လဲပြန်ဖြစ်လာတယ်။အော်ဒီယောက်ကြည့်ခြင်းအဖြစ်ကျွန်တော်ဒီကနေ့ညနေဣဇက်နဲ့ပတ်သက်ပြီးကျွန်တော်ချက်5ချက်ပြောမယ်။နံပါတ်1ပထမတစ်ချက်ကဘာလဲဆိုတော့အတိတ်ကဲ့သို့အခက်ခဲဝင်တက်ခြင်းပြန်ပြောမယ်အတိတ်ကဲ့သို့အခက်ခဲဝင်တက်ခြင်းအဖေမေလက်ထက်မှာအခက်ခဲသလိုသားသမီးလက်ထက်မှာလည်းအခက်ခဲပြုံးဆိုဝင်လာတတ်တယ်။အဖေမေလက်ထက်မှာရုတ်တရက်အာနေဝင်သလိုသားသမီးလက်ထက်မှာလည်းရုတ်တရက်အာနေဝင်တတ်တယ်။ဒါပေမဲ့ဘယ်လိုပဲဝင်ဘယ်သူနဲ့သွားဖယားနဲ့သွားအော်ဒီကနေ့ကျွန်တော်တို့ကစင်ကြင်ရမယ်လောကမှာအခက်ခဲအာနေဝင်လာတာကအဲ့ဒီအရာကကျွန်တော်တို့စိတ်တကြဖို့မဟုတ်ဘူးကျွန်တော်ပူရင်ကြအောင်ဖယားထည့်ထားတာတော့လူဟာမှတ်ထားတိတ်အခက်ခဲအာနေရီမရှိဘူးတိတ်ပြီးစင်းလုံးချွန်းရင်လူကပြင်းသွားဖယားရှိခိုးခြင်းစိတ်မရှိတော့အားလုံးအစဉ်ပြေအားလုံးအစဉ်သိမ့်ဖြစ်သွားရင်လေလူပြင်းလူညံ့ပြတော့ဖယားရှိခိုးခြင်းစိတ်လည်းမရှိဟာပစံဆိုလည်းအစဉ်ပြေနေတယ်အလုပ်လည်းအစဉ်ပြေစားစရာလည်းအစဉ်ပြေအမိသားစုကလည်းအစဉ်ပြေတော့ဖယားသတိမရတော့တော့ဘုရားသခင်ကအိမ်တောင်တိုင်းသူ့ကိုတတိယအောင်အိမ်တောင်တိုင်းကိုဘုရားကခက်ခဲထက်တက်တယ်ဘာလို့သတိရဖို့လဲသူ့ကိုသတိရဖို့အဲ့တော့အိမ်မှာနှစ်ပိုင်းရှိတယ်တချို့အိမ်တောင်တွေကခက်ခဲဝင်ဘုရားသတိရတယ်တချို့အခက်ခဲဝင်လေဘုရားကိုပို့သတိမရလေဆိုရင်ပို့ခက်ခဲဝင်တတ်တယ်အခုဣဇက်ကသူ့ရှိမှာခက်ခဲဝင်တော့သူဘယ်သူသတိရလဲဘုရားကိုသတိရနောက်ဒီကနေ့ဣဇက်တတမှာသူ့အဖေအာဗြဟံကဲ့သို့အတိတ်ကဲ့သို့သူဘာခက်ခဲဝင်လဲအစာခေါင်းပါတဲ့ခက်ခဲဝင်သွားတယ်အာဗြဟံဆိုအရန်ချမ်းသာတဲ့ပုဂ္ဂိုလ်ဒါပေမဲ့သူတော်အစာခေါင်းပါခြင်းကြုံရတယ်ဣဇက်ဆိုတာဂတိတော်နဲ့မွေးတဲ့သားဒါပေမဲ့သူတော်အခက်ခဲဝင်တယ်အစာခေါင်းပါခြင်းဒီကနေ့ချစ်တော်ညီကိုမောင်မသင်အိမ်မှာပြဿနာအခက်ခဲဝင်တာမဆန်းဘူးမိတ်ဆွေအာဗြဟံလိုယုံကြည်ခြင်းဖခင်တို့ဣဇက်လိုဂတိတော်နဲ့မွေးတဲ့သားတွေအိမ်တော်အခက်ခဲဝင်တာသင်အိမ်ဝင်တာမဆန်းဘူးမိတ်ဆွေအခက်ခဲဆိုတာဝင်မယ်ဒါပေမဲ့ဒီအခက်ခဲရဲ့အဖြေကဖျားယောဂဝင်နိုင်တယ်အခက်ခဲဝင်နိုင်တယ်အလုတ်လက်မဲ့ခြင်းဝင်နိုင်တယ်ပြဿနာဝင်နိုင်တယ်ဒါပေမဲ့ဒါတွေအားလုံးကသင်စိတ်တကြဘူးမဟုတ်ဘူး
te payane toan labo ton art couption payana ma bonchi pasi thou general nale thou is a tatama take it over akeke already online ani hala chishu nede myama B2Bလုံးနဲ့တကဘာလုံးကနေကြည်နေကြတယ်ချက်တော်ညီကိုမောင်မများအပေးခြင်းနဲ့ online ကနေကြည်နေတဲ့ 1.1k သောချက်တော်ညီကိုမောင်မများသင်တို့ရဲ့အိမ်မှာအတိတ်ကဲသို့မိဘဘိုးဘွားလက်ထက်မှာဝင်တဲ့အခက်ခဲပြဿနာမျိုးဝင်လာလဲစိတ်တမကြနဲ့ဒီကနေ့အထိသင်တို့ရှင်းမရသေးတဲ့အခက်ခဲပြဿနာရှိနေလဲစိတ်မငြင်းနဲ့ဒီနေ့ဣဇတ်တတာအဖြစ်ကျွန်တော်တို့ဘုရားစကားပြောတယ်အတိတ်ကဲသို့အခက်ခဲဝင်တတ်တယ်တဲ့ဒါပေမဲ့ဘယ်သူနဲ့ပဲသွားမလဲဖယားနဲ့ပဲသွားတဲ့တောင်းဒီနေ့ဣဇက်ကသူ့အိမ်မှာတိတ်ကဲသို့သူ့ဖေလက်ထက်မှာအစာခေါင်းမသလိုသူလည်းခေါင်းမဘူးတဲ့ဒါပေမဲ့သူစိတ်တမကြောက်သူဘယ်သူနဲ့သွားလဲဖယားနဲ့သွားတဲ့အခါသူကောင်းကြီးရတယ်တောင်းဒီနေ့နံပါတ်1အတိတ်ကဲသို့ခက်ခဲဝင်နေကဲနံပါတ်2ဒုတိယချက်ကဲဆက်သွားမယ်ကောက်ကြခန်းကြီး26နှစ်ကနေ4မှာထားဖျားသည်လေသူ့ဟာထင်ရှား၍သင်သည်အေဂုတုပြည်သို့မသွားနှင့်ငါပြောလက်တန့်သောပြည်၌နေလောအဲ့တော့ဘုရားသခင်ကဣဇက်ကိုပြောတယ်ဗျနော်မင်းအေဂုတုပြည်မသွားနဲ့တဲ့ငါပြောတဲ့ပြည်မှာပဲနေတဲ့သူ့ဖေအာဗြဟံလက်ထက်တုန်းကအစာခေါင်းပါတော့ဣဇက်လိုမျိုးဖိလိတိမင်းကြီးအဘိမလတ်ရှိသွားတာမဟုတ်ဘူးအာဗြဟံဘုသူရှိသွားတာလေဆိုတော့အေဂုတုပြည်သွားလိုက်တာအဲ့ဒါတော့ကွာချားတယ်အဖေကအစာခေါင်းပါတော့အေဂုတုပြည်ရှိသွားပြီကဲမနေ့ကအဆက်အဲ့ဒါမနေ့ကတရားဟောချက်ရဲ့အဆက်ဒီကနေ့အဲ့ဒါကျွန်တော်မနေ့က HOME home ကိုလေ့လာခဲ့မနေ့ကတတိယကိုနေဝိပုကိုဝဲခြင်းနားထောင်တဲ့သူအားလုံးမှတ်မိလိမ့်မယ် H ဆိုတာဘာလဲ harmony အာဗြဟံနဲ့ဆာရာသူတို့အစာခေါင်းမားတဲ့ခါဟလားအေဂုတုပြည်သွားတဲ့ခါဖာရောအေဂုတုပြည်ဖာရောကဆာရာကိုတွေ့တဲ့ခါသဘောကျပြီးအာဗြဟံတတ်မှဆိုလို့အာဗြဟံဘာပြောလဲဆာရာနေငါနှမလို့ပဲပြောတဲ့အဲ့ချိန်မှာအေဂုတုပြည်ဟာမင်းနှမဆိုငါယူမယ်ဆိုသိမ့်ပိုက်လိုက်ဘူးတဲ့ဒါပေမဲ့အချိန်မှာအာဗြဟံအကြီးကျယ်ဆုတောင်းတာအကြီးကျယ်အာဗြဟံကဆုတောင်းတဲ့အခါမှာဘုရားသခင်ကဒီဖာရောကိုဆာရာနဲ့အိတ်ခွင့်မပေးပဲဖယ်ရှားလိုက်ပြောချင်တာကဆာရာကိုဖာရောသိမ့်ပိုက်လို့မရတော့ဘုရားတားတာတောင်တင်းဘွားမှာမှတ်တာတရားမိသားစုမှာဆုံးရှုံးမှုခက်ခဲဘလောက်ရှိရှိသင်ဆုတောင်းရင်ဘုရားတားတာတဲ့သားသမီးတို့တဲ့မိသားစုတို့ဆုံးရှုံးမှုတွေသွားနေပေမဲ့ဆုတောင်းဘုရားလှမ်းတားတတ်တယ်အခုလေအာဗြဟံသူ့ရဲ့မိန်းမကိုဖာရောနဲ့ပေးစားမိတာ तू မားသွားပြီဒါပေမဲ့ तू ဘာနဲ့လှမ်းတားလဲဆုတောင်းခြင်းနဲ့တားတာတောင်းတကယ်အားပေးခြင်းနဲ့ဘဝမှာဆုတောင်းခြင်းဆိုတာကြီးမားတဲ့စိတ်တားခြင်းတစ်ခုပဲပြန်ပြောမယ်ဆုတောင်းခြင်းဆိုတာကြီးမားတဲ့စိတ်တားခြင်းဆိုတာဘာလဲသင်ဆုံးရှုံးတော့မဲ့ရောက်ဘုရားလှမ်းတားလိုက်တာဒါကဆာရာဆုံးရှုံးတော့မှာဒါပေမဲ့ဘုရားလှမ်းတားလိုက်ပါအာဗြဟံဆုတောင်းလို့တောင်းတဲ့သားစင်မိစမဟာဆုံးရှုံးတော့မယ်လိုက်ကယ်လို့လည်းမရတော့ဟာဆုံးရှုံးတော့မယ်အန်ရည်တွေတွေ့နေတဲ့ကိစ္စမရှိဘူးဆုတောင်းသူတို့ရှိတဲ့နေရာမှာဘုရားဘာဖြစ်လဲတားပေးမယ်ဆိုတာတွေ့ရတယ်ဒါကြောင့်အာဗြဟံဘုရားနဲ့မတိုင်ပင်မဲ့သူ့မိန်းမကိုပေးစားတော့ဘုရားမကြိုက်ဘူးအာဗြဟံလွဲမားစွာ harmony ဖြစ်တာဒါကြောင့်ဆာရာကိုဖာရောနဲ့ပေးစားလို့ဘုရားသခင်စိတ်ဆိုးတယ်အာဗြဟံကိုမကြိုက်အာဗြဟံပြောတယ်နောက်မပေးစားဘူးနောက်မပေးစားဘူးပြောတာတော့နောက်တစ်ချိန်သူထပ်ပေးစားသေးတယ်တော့အာဗြဟံသူ့ဇနီးကိုနှစ်ချိန်ပေးစားဘူးတယ်နှစ်ချိန်ပေးစားဘူးတယ်ဒါပေမဲ့သူ့ဇနီးဆာရာအဲ့အမျိုးသားတွေနဲ့သွားမအိပ်ဘူးနော်အာဗြဟံကြောင့်သူ့မိန်းမဆာရာတခါပဲပေးစားတာဘယ်သူနဲ့လဲဟာဂရနဲ့အာဗြဟံတို့ကလည်းအရန်ယိုးတာရပါတယ်ဆိုယူပြီးတခါလည်းတန်းအိပ်လိုက်တာမိန်းမကိုသူပေးစားတာနှစ်ချိန်မိန်းမသစ္စာဘယ်လောက်ရှိဆာရာသစ္စာရှိအာဗြဟံသစ္စာမဲ့တယ်ဒါတိုက်ရိုက်ပြောရင်သစ္စာမဲ့တာအာဗြဟံသူ့မိန်းမကိုဟာလားဖာရောနဲ့ပေးစားတယ်ဆာရာလုံးဝမအိပ်ဘူးနောက်ဘယင်တစ်ပါးနဲ့ဂေရာမင်းကြီးနဲ့ပေးစားဘူးတယ်မအိပ်ဘူးအာဗြဟံသူ့မိန်းမဘယင်နဲ့တောင်ပေးစားတာမဟုတ်ဘယင်မနဲ့ပေးစားမဟုတ်ကျွန်နဲ့ပေးစားတာဟာဂရရအောင်သွားအိပ်လိုက်တာအဲ့မှာပြဿနာတက်တာတော့အမျိုးသားတွေကနော်အမျိုးသားတွေဆိုတာအာဗြဟံပါညင်းပါလားမကျင်းဒါမျိုးကြောင့်သဘောကောင်းနေရပါတယ်မိန်းမရဲ့
the boat so call me to 8 on my Ishamila movie. I Ishamila, Tassani movie, they need to go alone and Pietram Shed. Abraham Budune Yare Mema Hagran and Yabi Muira La Ishamila Abraham to Mema Saraga Takame Bizarre, Takane time like that. A now Mati Chalilaji, a Mudaria Yare, when you to a social Macau, Chachan be a like. But one is ago. The Mujo, you don't have a minute. Timashira Mudario Mapaudu, Yung Jibari. Abraham, you don't have a minute. Mima Pizza and 1, 2, 3 on a P8 at Tami. Yaoma Kalim with Blago. To Mima Sarah, the Naka Pizza, and Mima Mabu. Thou Sarah, this she the Mima Mapar. Take Chapachi Jazam. Down in a mule me this she de kama. D mule me up yes. Abraham Muira reta easy county, Tazim Misa County. Down in a pay me this she. Then we amuse a Mabayale, Gaungiares or the Majanza do ya. Down will have Yaka Bure. Any D go a canina such a Nigani Lia, a Yiji to Cheche Shambia. Isa go Yaka Bure, me pay no as a comma or to ego to be dware, Mimaguan and ore. Upjam Pame, Tarpiagale, 2 attention within the ego to be the Matuan in it. Now Piolatan be my need and Gansana town, maybe ego to she to be Twabi, maybe Opisa get wooded. Maybe Opisa wooded. Mele and Opshabazulo, Meme Mao, ego to be Twabi, is a Mema to the Rebecca. Elopisa like Maso, some bitch a Mao Mazulu. Piaca, you remember the one and all. Ego to be Madone, not your be better one a meal, Gaunji be made. Take away. Isakale not on it. Not on me, Payam Pure be my way to Nireka, Yakubi night deco you in Nilo, Tempa Mangani, Gaunji be me. Isako Pia, your men up your any Amani, I mean, Gaunji be me. Ah, the Algija Pin, Chedonico Mon, Nia, Gaunji Yaramo, Missi. The Shira Niama Payane Nima Gaunji Yamapshe. Yamame, Nia Gaunji Pira Mo Missi. Ain't Nia go Pine Paya Gaunji Pira. Down there, Dokare Mave Nini, Belu Niamanini, the Shira Niama Payane, Payamne, Gaunji Yam. Okay, Isaka Sakamalo do, Piliti Minji, Abimalashima Niamatula. Tumiana Yamatulaniara. Polemia Tumiana Geniara. Time is a good Pia County period. Babile, Payasgana town. Down anything, Pema Nilajim, they shit in any of Piasgana town. They don't aim on Pia Bimle, County Pime. Tanam Jacobi night deco, Tempa Mangani, County Pime. A chamuga tenete, Muno, ah, Ebi Shidmiaru, Napi me. The Pa Abraham, not change so those got shitty die, not you me. Yalgambore, Muna County Pime, me, Piota agree, dying a meal, County Pime. The Muno the Kong in Chegedo Miapiame. Kong in Ches or Gilumia Miara Misui. Cherry Miabe. Jesu the Zoo, Jesus, a Sulagi. I Jesu the Zuma. Billion and Chishi. Billions or 1 billion and Tanta township. Jesu the Zuma on billion and Chishi. Going my cherry and Nano Mamu, Panzenda Piadke. Tao công nghệ chế luôn như mấy em này còn bom nhau gì, tí này EP này shit mấy của ngáp pin, tí này áp trên lên luôn bao nhiêu thì công chí mình là khán giả mi, phải cái biểu bì là, tao đi học chỉ cho mình Isaka, phải cái đi ở tu nán thảo này cả mà, phải cái đi đó khán yêu đấy cả tu công chí à, tao đi cái này nằm này tụi chắc cả bảo Isaka tu phải cái đi khán yêu ba. They are Chaya, the shop your cheat at Tabukri, can you amle? Payagri, can you make sway? Origini, Logaima Hala. Showing way Oxa Bana, can you that her? Payagri, can you tare Lua Mata, Musati County later. Showing way Oxa, can you jay a gown and make sway? Canada. Musa County like him like it. Musa the Satana going Gonora. That Payagri by Betty Lile, Musati County like. Down in Namande, Chato, in our Shemia, Dignity, a pay me, Popa, Do Ule, Tavmi, Mimi, Nico Maunamia, Api Jenny.
တို့ရဲ့အိမ်တော်မှာဖျားဂတိတော်ခံယူကိုတော့ဂတိတော်တိုင်းကောင်းချီးပေးပါဝန်ခံအဲ့ဒီဂတိကသားစဉ်မြေးဆက်ထိလိုက်မှာတောင်ဣဇက်ကဖျားဂတိတော်နမနဲ့ဖျားဂတိတော်ခံယူခဲ့တယ်အဲ့လိုခံယူပြီးသူအဲ့ပြီမှာနေတဲ့အခါကဲဘဝတန်ခန်းကြီး26ငယ်9မှာအကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီရင်မှားထားသောပိညတ်တရားမျိုးမျိုးတို့ကိုစောင့်ရှောက်တည်းဟုမိန့်တော်မူ၏အာဗြဟံကတဲ့ငါစကားကိုနားထောင်ပြီးငါပိညတ်ချက်ကိုစောင့်ရှောက်တဲ့ကြောင့်အာဗြဟံမျက်နာထောက်ပြီးမင်းကိုငါကောင်းချီးပေးမယ်ဒါကြောင့်နံပါတ်3တတိယချက်ပါတွေ့ရလေမျက်နာထောက်၍ပေးတော်ဖရာကျော်ကိုယ်ွယ်တော်ဖရာဟာလားမျက်နာထောက်တယ်မိဘရဲ့မျက်နာထောက်ပြီးသားသမီးကိုပေးတယ်ဗျအော်ဒီကနေ့သိအောင်အားပေးခြင်းတယ်ချစ်တော်မိဘများကြိုက်တယ်လို့တတ်မရှင်နဲ့ဖရာနဲ့သက်ရှင်ကြိုက်တယ်လို့မိမိစိတ်ကူးနဲ့စကားမပြောနဲ့ဖရာရဲ့ဂတိတော်နဲ့စကားပြောကြိုက်တယ်လို့သားသမီးကိုမသွန်သင်နဲ့နှုတ်ကပတ်တော်နဲ့သွန်သင်အဲ့ဒီသွန်သင်ခြင်းအားလုံးကသင်တို့မျက်နာထောက်ပြီးဖရာကောင်းချီးပေးမှာဒါကြောင့်ဣဇက်ကောင်းကြီးရတာသိချဖတ်ကြည့်အာဗြဟံမျက်နှာကြောင့်ကောင်းကြီးရတာတောင်းဒီနေ့ချက်တော်မိပါများသင်တို့ကိုသင်တို့ရှော့မတော့နဲ့သင်တို့မျက်နှာထောက်ပြီးဖျားကြသင်တို့သားသမီးကိုဘာဖြစ်မလဲကောင်းကြီးပေးမယ်တောင်းဒီနေ့သားသမီးကို bless လုပ်ကောင်းကြီးပဲပေးဒီကလေးကောင်းကြီးရမှာဒါကြချုံမိဘသားသမီးကိုချိန်ဆတဲ့မွေးကြိုက်သေးပါစေကားတိုက်သေးပါစေလှုပ်သမျှဒုက္ခရောက်ပါစေဆိုအဲ့ကလေးကလုံးဝမကောင်းစားတော့ဟုတ်တယ်ဒါကြလေးသားသမီးမှာမှတ်ထားစိုးညစ်တဲ့ညင်ကတော့ပါတတ်တယ်ဒါပေမဲ့အဲ့ဒါသခင်ရှုနာမနဲ့ဖြတ်တော့သူ့တတ်တာစိုးညစ်တဲ့အရာရှိရင်သူအိတ်နေတဲ့ချိန်သူ့ခေါင်းပေါ်လက်တင်ပြီးသွားဆုတောင်းသူ့ထဲမှာစိုးညစ်တဲ့အရာကိုဘယ်ကမောင်းထုတ်ပေးတာသူတဖြည်းဖြည်းလိမ်မာလာလိမ့်မယ်ဒါကြတဲ့သားမီးကအသုံးမတည့်တဲ့သားမီးရှိတယ်ဒါပေမဲ့အသုံးတည့်လာမယ်အင်္ဂလန်နိုင်ငံမှာကလေးလေးတယောက်ရှိတယ်ပဲသူ့ဖေမင်းကလေယာစိုက်ပြိုးတယ်လေရောလုပ်တယ်ဂျုံစပါးတွေပါတယ်ဂျုံတို့ကောက်ပဲသီးနာဒါပေမဲ့သူ့ဖေမင်းကအဲ့ကလေးကိုခိုင်းတာဂျုံလေရောမှာခိုင်းလို့မရအဖေမေတို့ဒီကလေးကသုံးမတက်ဘူးဗျဒါပေမဲ့ကလေးကတနေ့တော့ခါတစ်ပင်အောက်မှာသူစာထိုင်ဖတ်အဲ့မှာပန်းသီးပင်ပန်းသီးတစ်လုံးဖုတ်ဆိုပြုတ်ကြတာအဲ့မှာကပ္ပရဲ့ဆွဲအားသူသိသွားတယ်အဲ့ကလေးကစာအိုက်ဇက်နျူတန်ကသိချဖတ်ကြည့်သူ့ရဲ့ဘဝကိုလေ့လာရင်အဖေမေတို့သုံးမတည့်ဘူးဘာကြောင့်လဲစိုက်ပျိုးလောက်ကင်မစားတော့တဲ့ကလေးကခိုင်းရင်အဲ့လေတော့အလုပ်သူမလုပ်တတ်ဘူးဒါပေမဲ့သူကကဘာကြီးတော့သုံးတဲ့အိုက်ဇက်နျူတန်အဖြစ်ကဘာကြီးကိုသူတင်ပြလိုက်တယ်ကဘာမှာဆွဲအား gravity ရှိတယ်အမေဖေတို့တော့သူသုံးမတွဲပေမဲ့ကဘာကြီးတော့သုံးတဲ့သွားတယ်တကဘာလုံးကနျူတန်ကိုဒီကနေ့ထိလေးစားနေရတယ်ဘာကြောင့်လဲအမေဖေဆုတောင်းခဲ့တယ်ဒါကြောင့်ဒီကနေ့ဣဇက်ကိုဘုရားသခင်ဗာပေးလေမျက်နာထောက်ပြီးသူ့ဖေအာဗြဟံမျက်နာထောက်ပြီးကောင်းချီးပေးတယ်ဒါကြောင့်ဒီကနေ့သိအောင်အားပေးခြင်းတယ်မိဘမျက်နာထောက်ပြီးဘုရားသခင်ကသားသမီးကိုဗာပေးနိုင်တယ်ကောင်းချီးပေးနိုင်တယ်ဒါကြောင့်မိဘများဆုတောင်းကောင်းချီးပေးသင်တို့ကလေးကိုဘုရားကောင်းချီးပေးမယ်ဆိုတာတွေ့ရတယ်ဒါနံပါတ်3ကဲတော့အဲ့ချိန်မှာပဲကဲဆက်ဖတ်မယ်ဣဇက်ကအဲ့ချိန်မှာဘုရားပြောတဲ့နေရာမှာပဲသူနေတယ်အဲ့ချိန်မှာပဲဘောင်ကျန်ခန်းကြီး26ငယ်6ကနေ17မှာဣဇက်သည်ဂေရာမြို့၌နေစဉ်တွင်ဂေရာမြို့မှာအဲ့ဂေရာမြို့မှာသူနေတဲ့အခါမှာတဲ့မြို့သားတို့သည်သူ၏မယားလှအကြောင်းကိုမေးသောအခါဣဇက်ရဲ့မိန်းမရေဘက္ကာလည်းလှတယ်ပဲလှတော့မြို့သားတွေကမေးတယ်မိန်းမလှတယ်အဲ့ချိန်မှာတဲ့ရေဘက္ကာသည်လှသောဆင်းအောင်ရှိသောကြောင့်ဤပြည်သားယောက်ျားတို့သည်သူ့အကြောင်းကြောင့်ငါ့ကိုတတ်မိဟုဆိုရင်၍သူသည်ငါမယားဖြစ်သည်ဟုမပြောမဆိုနှင့်ဟုငါနှမဖြစ်သည်ဟုပြောဆို၏ဣဇက်လည်းဘာပြောအဖေနဲ့ခတ်ဆင်ဆင်ပဲအဖေသွားတဲ့အေဂုတုပြည်သားသူမသွားတာဖျားထားတဲ့နေရာမှာပဲသူနေတာဒါပေမဲ့အဖေလိုပဲသူနည်းနည်း twist နည်းနည်းပါတယ်တော့သူကြောက်တယ်သူမိမရန်လာတော့ဣဇက်မိမရေဘက္ကာလာတော့သူမိမကိုတော့ပြောတယ်နင်ကမိမလို့မပြောနဲ့တဲ့ငါနှမလို့ပဲပြောတဲ့ဘာကြောင့်လဲဆိုတော့နင်ဟိုတဲ့ကြည့်ပြီးငါ့ကိုယောက်ျားလို့ထင်ငါနင်ယောက်ျားလို့ထင်ငါသတ်မှာဆိုလို့သူကြောက်တယ်ဟောဒီကနေ့လူဟာဖျားကလေးတော့ကန်ဆွဲရက်နဲ့ကြောက်ရင်ပူစိတ်ပူရတယ်ပြန်ပြောမယ်လူဟာဖျားရဲ့ကလေးတော့ကန်ဆွဲရက်နဲ့ကြောက်ရင်ပူစိတ်ပူရတယ်တောင်းတရားမကြောက်နဲ့မစိုးရိမ်နဲ့
ဘုရားဂရိတည်တယ်ဘုရားကွက်ကမဆိုကွက်ကမှာသူစကားနဲ့ပဲသွားသူအသာနာထောင်သူရှိနေတဲ့နေရာမှာကွက်ကမဲ့ဘုရားသူမတက်နိုင်တာဘာမှမရှိဘူးအခုလည်းကြည့်ဣဇက်ကိုဣဇက်ကသူ့မိမကိုလို့ပြောတယ်ဣဇက်နဲ့ရေဘက္ကာကတကယ်တော့ဣဇက်နဲ့ရေဘက္ကာအမျိုးဆိုင်ရင်ဣဇက်နဲ့ရေဘက္ကာတူကြီးတော်တယ်ပဲရေဘက္ကာဣဇက်ရဲ့တူမတော်တယ်ဘောက်ကရရဲ့မျိုးရိုးကိုတေချာလေ့လာလိုက်ရင်အာဗြဟံရဲ့ဒုတိယညီနာခေါ်ရဲ့သားနာမည်ဘေသွေးလာလို့ခေါ်တယ်အဲ့ဘေသွေးလာရဲ့သမီးကဣဇက်sorry ရေဘက္ကာပြောပြမယ်အာဗြဟံရဲ့ညီနာခေါ်ကဲတော့နည်းနည်းအမျိုးပြန်ဆက်ပြဣဇက်နဲ့ရေဘက္ကာဘာတော်လဲနည်းနည်းအမျိုးဆက်ပြနော်အာဗြဟံရဲ့ညီနာခေါ်အဲ့နာခေါ်မွေးတဲ့သားနာမည်ဘေသွေးလာလို့ခေါ်တယ်အဲ့ဘေသွေးလာရဲ့သမီးကဣဇက်sorry ရေဘက္ကာပြောပြမယ်အာဗြဟံရဲ့ညီနာခေါ်ရဲ့သားဘေသွေးလာရဲ့သမီးကရေဘက္ကာအဲ့တော့အာဗြဟံနဲ့နာခေါ်တို့ရဲ့အာဗြဟံသားဣဇက်နာခေါ်သားဘေသွေးလာဘေသွေးလာနဲ့ဣဇက်နဲ့ first cousin ညီကိုအဲ့ဘေသွေးလာရဲ့သမီးရေဘက္ကာဆိုတော့ဣဇက်ကသူ့တဝန်းကွယ်ညီရဲ့သမီးရေဘက္ကာကိုသူယူထားတာအဲ့တော့ဣဇက်နဲ့ရေဘက္ကာဦးလေးနဲ့တူမတော်တယ်ကျမ်းစာတိကျဖတ်ကြည့်ဦးလေးနဲ့တူမတော်တယ်အရင်တော့သူတို့မျိုးနဲတဲ့တောင်မျိုးပွားဖို့အတွက်ယူလို့ရတယ်အဲ့တော့သွေးနီးတယ်လေအာဗြဟံရဲ့ညီနာခေါ်ရဲ့သားဘေသွေးလာရဲ့သမီးအဲ့သမီးနဲ့အာဗြဟံသားနဲ့ညားတာလေသွေးနီးတယ်ဣဇက်ကဦးလေးရေဘက္ကာတူမတော်တယ်ဒါပေမဲ့သူဇနီးလည်းဖြစ်တယ်တူမလည်းဖြစ်တယ်တောင်းဒီဣဇက်ကဘာပြောဘူးလဲသူတူမကိုငါမိမလို့မပြောနဲ့တဲ့တကယ်တော့သူမိမငါနှမလို့ပြောတယ်သူ့ဖေအာဗြဟံလို့သူလိမ့်နေပြောချင်တာလိမ့်နေဆိုတာထက် twist တုံးတာပေါ့သူကြောက်လို့သူစိုးရိမ်လို့တကယ်တော့ဘုရားဂရိတော်ရထားတဲ့သူစိုးရိမ်ကြမလို့ပါဘူးဘုရားဂရိတည်တဲ့အကွက်ကပေါ့အာဗြဟံလည်းဒီသဘောပဲအာဗြဟံရဲ့သမိုင်းကိုသိချလိလိုက်အာဗြဟံဖေတေရအဲ့တေရသား၃ယောက်ရှိတယ်အာဗြဟံနာခေါ်ခါရံအဲ့ဒီတေရနောက်ထပ်မျိုးမိတစ်ယောက်ယူပြီးတော့မွေးတဲ့သမီးကဆာရာပြန်ပြောမယ်အာဗြဟံဖေတေရမှာသား၃ယောက်ရှိတယ်အာဗြဟံနာခေါ်ခါရံအဲ့ဒီအာဗြဟံဖေတေရမျိုးမိတစ်ယောက်မိန်းမတစ်ယောက်ထပ်ယူပြီးမွေးတဲ့သမီးကဆာရာတော့အာဗြဟံနဲ့ဆာရာအဖေတူအမေကွဲတယ်တော့ဆာရာအာဗြဟံညီမလည်းဖြစ်တယ်ဘာလည်းဖြစ်မယားလည်းဖြစ်တယ်ဒါပေမဲ့အရင်တော့သူတို့အဲ့ဒါယူလို့ရတယ်ဘာကြောင့်လဲမျိုးမပွားသေးတဲ့ကြောင့်လူရည်နေတဲ့ကြောင့်ဒါသူရဲ့သမိုင်းပဲဒါကြောင့်အာဗြဟံတနေရာရောက်ရင်ဟာလားသူ့ကိုတတ်တော်မယ်သူ့မိမချောတယ်မြင်ပြီးသူ့ကိုတတ်တော်မယ်ဆိုသူဘာပြောလဲငါနှမလို့ပြောဆိုတာမှန်တယ်အဲ့တေရရဲ့နောက်မိမတစ်ယောက်နဲ့မွေးတဲ့သမီးကဆာရာတော်နှမလည်းမှန်တယ်အဖေတူမေကွယ်ဇနီးလည်းမှန်တယ်ဒါအာဗြဟံတို့ရဲ့ family tree အခုလေဣဇက်ကဘာလုပ်လဲသူ့ရဲ့မိန်းမရေဘက္ကာကိုသူဘာပြောလဲငါ့ကိုတတ်မှဆိုလို့တဲ့မင်းငါညမလို့ပဲပြောတယ်တောင်ငါညမလို့ပြောပြီးသူစိုးရိမ်နေတဲ့ချိန်မှာပဲထိုမျိုး၌ကာလအင်တာနေပြီးမှတနေ့တနေ့ဣဇက်သည်မိမိမယားရေဘက္ကာနဲ့ကစားသည်ကိုဖိလိတိမင်းကြီးအဘိမလက်သည်ကဒင်းပေါက်ကကြည့်မြင်လေဣဇက်ကိုခေါ်၍ထိုမိန်းမသည်ကဲစင်စစ်သိမယားဖြစ်တို့ရာတွင်သူသည်ငါနှမဟုအဘိအကြောင့်ပြောရသည်ဟုမေးတော်ဣဇက်ကသူ့အတွက်ကြောင့်ကျွန်တော်သေမီကိုစိုးရိမ်ပါသည်ဟုရှောက်ဆို၏ဣဇက်ကဒီမှာနေရင်းနဲ့သူကသူ့မိန်းမရေဘက္ကာအရန်ချောတော့အရင်ခက်ကလူတွေဘယင်တွေကမိန်းမသိတ်ချောရင်မိန်းမကိုလိုချင်တော့ယောက်ျားကိုတတ်တယ်တောင်းတော့ဗာပြောလေသူနှမလိုပဲသူလိမ်ပြီးသူနေနေတာဒါပေမဲ့တတိသောအခါတဲ့ဣဇက်ရဲ့သူ့မိန်းမရေဘက္ကာရဲ့ကစားတယ်ကစားတာကိုအဲ့အဘိမလက်မင်းကြီးကနော်အဲ့ဒီဘယင်ကြီးကတဲ့သူကလှမ်းပြီးကြည့်တာလှမ်းကြည့်တော့တဲ့အဲ့ဣဇက်နဲ့ရေဘက္ကာရဲ့ကစားနည်းကိုကြည့်ပြီးအဘိမလက်ကလည်းတော်တယ်ဗျာဒီဘယင်ကဣဇက်ကိုခေါ်ပြောတယ်လာတဲ့မင်းတို့နှစ်ယောက်ကဘောင်မမဟုတ်ဘူးတဲ့
ne limya phit me ro mi ko mi sia isa ne river ka belu kaza le ro ma thi kaza ni ji da ne da limya so ta thi no ho o sia no da jaw abhimala ka lan ko bi pyo de miတို့နှစ်ယောက်ကစားတဲ့ပုံစံကဒါမောင်တော့မဟုတ်ဘူးအဲ့တော့ဟိုစဉ်းစားစရာဒီအဘိမလမင်းလဲတော်ပါနှက်တဲ့ဘရင်တော့ကြိတ်တတ်တယ်လူကဲခတ်တတ်တယ်ခရီးမောင်ကနေလမ်းကြည့်တာလို့လဲသူတို့မောင်နှမပါဆိုပြီးတော့ကစားနေကြတာဒါပေမဲ့မောင်နှမကစားနေမဟုတ်တာကြိတ်လိုက်တာတန်းသိတယ်ဘာကစားနေကစားလဲတော့မသိဒါပေမဲ့အဘိမလကတန်းပြောတယ်ဘာပြောလဲမင်းတို့လင်မြားအဲ့ဒီညမှာဣဇက်ကဘာပြောလဲနော်ဣဇက်ကိုခေါ်၍ထိုမိမသည်ကဲစင်စစ်သိမယားဖြစ်အဲ့ကြမှာဣဇက်ကဟုတ်ပါတယ်တဲ့ကျွန်တော်တတ်မှာဆိုရင်တော့ကျွန်တော်နှမလို့ပြောတာတဲ့ဒါကြောင့်အဲ့ချိန်မှာပဲအဘိမလမင်းကတခါတည်းသူ့ရဲ့တိုင်းမျိုးကျင့်ညာတယ်အဘိမလမင်းကလည်းသင်တို့၌ပြုတော်မူကဘယ်သို့နည်းတစုံတစ်ယောက်သောသူသည်သိမယားနဲ့အမတ်တမဲ့နေလင်ငါတို့ကောင်းပေါ်မှာသင်သည်အပြစ်ရောက်စေလိမ့်မည်တကားဟုဆိုပြီးမှဤလင်မယားကိုပြစ်မှားသောသူသည်အဆက်ဆက်ခံရမည်ဟုမိမိလူပေါင်းတို့ကိုမှားထားသည်အာမင်ဣဇက်ကသူကမြကြောက်လန့်နဲ့ကစားနေတာကြောက်နဲ့ကစားတာတော့မှကြင်တန်းသိတယ်လင်မယားကစားနေတယ်ဘယ်လိုကစားလဲတော့မသိဟိုဒါတော့မမေးပါဘူးလို့เนาะဘယ်လိုကစားလဲထူးထူးဆန်းဆန်းဒါတော့အိမ်စာပေါ့เนาะကြည့်ပါဦးကစားနေကြည့်တာနဲ့ဒီပြင်လဲပါနဲ့တန်းပြောတတ်တယ်မောင်နှမကစားနေမဟုတ်တယ်မင်းတို့ပုံစံကြည့်အဲ့ဒါလင်မယားပဲတဲ့ဒါတော့ကိုယ့်ကိုယ်ပဲစဉ်းစားပါနော်ဣဇက်ကလည်းကြောက်နဲ့သာကစားတာဟိုလည်းလမ်းမြင်ပြီးဖះလည်းအဲ့ဒီကတင်းပေါက်ကနေသူတို့လင်မယားနဲ့ကစားတာကိုအပိမလတ်မြင်အောင်ဖះလှုပ်လိုက်တယ်အဲ့ဒါဖះလှုပ်တာချက်ချင်းပဲအပိမလတ်ကသူ့တိုင်းသူပြည်သားတွေကိုခေါ်ပြီးအဲ့ဒါလင်မယားတဲ့သူ့မိန်းမကိုမပြစ်မှားနဲ့ပြစ်မှားရင်တော့အသက်ခံရမယ်ဟောဒီရောက်ကြည့်ရင်ခြင်းအဖြစ်ဣဇက်ကကြောက်ရွံ့ခက်ခဲပြီမဲ့ပြေးလေသွားတယ်သူများနိုင်ငံမှာသူများမျက်နှာကြည့်ပြီးသူနေရဘယင်မျက်နှာကြည့်လိုက်ခုလူမျက်နှာကြည့်လိုက်သူ့မိန်းမကိုချောလွန်းလို့သူ့နှမပါလို့လိမ်ပြီးနေလိုက်သူခင်ဗျာတော်ရောက်ရခတ်နေတာဒါပေမဲ့ဘုရားစကားသူနားထောင်ပြီးသူနေတဲ့အခါမှာဘာဖြစ်လဲကြောက်ရွံ့မိမဲ့သူပြေးလေသွားတယ်ဒါကြတဲ့ကျွန်တော်တို့သတ္တမဟာလားစုတော်တောင်းတယ်မဲ့ကြောက်တာလည်းကြောက်နေသေးတယ်စိုးရင်တာလည်းစိုးရင်နေသေးတယ်ဒါပေမဲ့ဘုရားကောင်းမြတ်တယ်ဗျပြေးလေအောင်သူလုပ်ပေးလိုက်တောင်းဣဇဟာလွတ်အရင်လိုခိုးကြောင်ခိုးဝကစားစရာမလိုအခုလွတ်ကစားလို့ရမကြောင်လေသူ့ဇနီးလို့သူတရားဝင်ပြောလို့ရဒါကြောင့်နံပါတ်၄ချက်ကကြောက်ရွံ့ခက်ခဲပြီမဲ့ပြည်လေသွားတယ်ဣဇက်ပြည်လေသွားတယ်ဣဇက်ဘာဖြစ်သူ့အတွက်လွတ်မြောက်ခြင်းရသွားတယ်ကောင်းကြီးရပြောချင်တာလွတ်နေခွင့်ရဒီနေ့အိမ်တော်နေမှာဖျားစကားနားထောင်ကြောက်ရွံ့သမျှခက်ခဲသမျှအားလုံးကိုလွတ်မြောက်အောင်ဘုရားဘာဖြစ်လဲလုပ်ပေးမယ်ဆိုတွေ့ရတယ်အဲ့အချိန်မှာပဲဣဇက်ကဘာလုပ်လဲနောက်ဆုံးเนาะဒါလေးပြောပြီးဏိကုံးချုပ်ခြင်းတယ်ထိုပြည်၌ဣဇက်သည်မျိုးစိတ်ကိုကျဲ၍တစ်နှစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏ဒါရဖျားသည်လည်းကောင်းကြီးပေးတော်မူသဖြင့်ကပ္ပဦးကျမ်းခန်းကြီး26စနစ်ကနေ73မှာသူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်ဥစ္စာစီးပွားဥစ္စာများပြားလေ၏အစတရာသီးနှံရတယ်အဲ့ဒီပြီးမှာပဲဣဇက်ကမျိုးစိတ်ကျဲတာဘုရားကဣဇက်ကိုဘလောက်တောင်ကောင်းကြီးပေးတယ်အစတရာရိတ်သိမ်းရတကယ်သူများရှိမှသူများမျက်နှာကြည့်ရမယ်ဟာဒုက္ခတွေရောက်ပြီးသူမှစိုးရင်ကြောက်ကြပြီးနေတာဒါပေမဲ့ဘာဖြစ်လဲဖယားရဲ့စကားသူနားထောင်တဲ့အခါအဖေလက်ထက်ကလို့အစာကောင်းမှချင်းဝင်တယ်တခြားနေရာသူပြောင်းရတယ်ဒါပေမဲ့ဖယားစကားသူတောက်လျှောက်နားထောင်တော့စိုးရင်ကြောက်ရွံ့ခြင်းကနေလွတ်မြောက်ပြီးအစတရာတောင်သူများနိုင်ငံမှာသူသွားရိတ်သိမ်းရဒီကနေ့ချက်တော်ညီကိုမောင်ကသေပံမှာရှိတဲ့နေရာမှာသိအောင်အစတရားရိတ်သိမ်းစေမယ်ဖေဟာဒါပေမဲ့သိရှိတဲ့နေရာမှာဘုသူစကားနာထောင်ရမလဲဘုရားစကားနာထောင်တောင်းတမကနောက်ဆုံးတစ်ချက်ကသူတော်မရသောကောင်းကြီးရစေခြင်းဒီကနေ့အိမ်တောင်တွေကိုဘုရားကသူတော်မရတဲ့ရာပေးနိုင်တယ်သူတော်မမရှိတဲ့ရာရှိစေနိုင်တယ်မဖြစ်တဲ့ရာဖြစ်စေနိုင်တယ်ဖေဟာအဲဒီသူတော်မရတဲ့ကောင်းကြီးရခြင်းရင်ဘုရားစကားနာထောင်ဘုရားရဲ့ဂရုတော်နဲ့သွားဘုရားကတာ၍ကောင်းချီးပေးမယ်။ကျမ်းစာရောက်ချင်းစီတိုင်းဘုရားသခင်တာ၍ကောင်းချီးပေးပါစေ။ God bless you all. ကျွန်တော်ချိန်ညာစရာကတော့နတ်ဖန်လေးဒီလိုပဲမြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံမယ်။မနက်ဖန်တော့အာဗနာကြောင်းနားထောင်မယ်။ဒီကနေ့ဣဇက်ခက်ခဲတာတွေရှိပေမဲ့ပြေလည်ပြီးလွတ်မြောက်သွားတယ်။အာဗနာကြတော့ဘုရားစကားနားထောင်လားဒါမှမဟုတ်နားမထောင်ဘူးလား။
သူ့အိမ်အောင်ကြတော့ဘာတွေဖြစ်သွားလဲဒါကိုကျွန်တော်နတ်ဖန်ညနေမှာကျွန်တော်ပြန်လည်ပြီးလေ့လာမှာဖြစ်တယ်ကျမ်းစာသူရောက်ချင်းစီတိုင်းဖျားတကယ်သာ၍ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဖျားကျေးဇူးတင်ပါတယ်ဒီကနေ့ကြားခဲ့ရတဲ့တရားစကားတိုင်းဣဇက်ကဲ့သို့အစတရားရိတ်သိမ်းမဲ့အိမ်တော်ရှင်များဖြစ်စေပါကြည့်ရှုနေတဲ့သူအားလုံးထဲမှာအဖေတွေအမေတွေအဖိုးအဖွားတော်ဦးလေးညီကိုမောင်မအားလုံးကောင်းချီးပေးတယ်ဆရာဆရာမများအားလုံးကိုကောင်းချီးပေးပါတယ်သားသမီးများကောင်းချီးပေးပါ၏တချို့ဖခင်မိခင်မဲ့သွားတဲ့အိမ်တော်များမှာဆိုလဲတတ်တာခြင်းနဲ့ကောင်းချီးခံစားရစေပါမိဘဆောင်လင်စွာရှိတဲ့သားသမီးတွေလည်းမိဘကိုတန်ဖိုးထားတတ်သူများဖြစ်စေပါအဖိုးဖွားတွေရှိတဲ့သူတွေဆိုလဲအဖိုးဖွားတွေကိုတန်ဖိုးထားပြီးသက်ရှင်သူများဖြစ်စေပါဘိုးဘွားမိဘတို့ရဲ့ကောင်းကြီးတို့သည်သင်တို့သားစဉ်မြေးဆက်ပေါ်တက်ရောက်ပါစေအာဗြဟံရဲ့မျက်နှာထောက်ပြီးဣဇက်ကိုကောင်းကြီးပေးတယ်ဖေဒီနေ့နောက်ကတော်နားထောင်တဲ့မိဘတွေရဲ့မျက်နှာထောက်ပြီးသားစဉ်မြေးဆက်ကောင်းကြီးပေးပါအိမ်တော်မှာမေတ္တာဆိုတဲ့အတိုင်းပဲချစ်ချင်းမေတ္တာနဲ့တိဆောက်သောအိမ်တော်များဖြစ်စေပါဂရိတော်ကိုဆွဲလန်းသောအိမ်တော်များဖြစ်စေပါဖခင်ရဲ့ဘုန်းထင်ရှားမဲ့အိမ်တော်များဖြစ်စေပါမနှညဆုတောင်းကျမ်းစာဖတ်ခြင်းဖြင့်ကြော်လွားပြီးလောကကြီးကိုဖခင်နဲ့ရင်ဆိုင်သောအိမ်တော်တွေများဖြစ်စေပါငွေကြေးနဲ့အလုတ်ကိုဦးစားပေးတာထက်တရားစကားကိုအာယုံပြုတ်တတ်သောအိမ်တော်တွေများဖြစ်စေပါလောကကြီးရဲ့လမ်းကျယ်မှာရှောက်နေတဲ့သားသမီးတွေဖြစ်နေတာထက်နှုတ်ကပတ်တော်ရဲ့ကျင်းသောလမ်းမှာရှောက်လျက်မိဘကိုယိုသေးလေးစားတဲ့သားသမီးများဖြစ်စေပါဒီကနေ့အိမ်တော်တွေအားလုံးကိုကောင်းချီးပေးသလိုဒီကနေ့မွေးနေ့ကြောက်ရောက်သောသူအားလုံးကိုကောင်းချီးပေးပါ၏ဒီကနေ့မွေးနေ့ကြောက်ရောက်တဲ့ကျွန်တော်လေးစားရတဲ့သိက္ခာရရဲ့ဆရာကြီးဦးသာတင်ဒီကနေ့ကြောက်တဲ့မွေးနေ့မှာဒီနှစ်ပေါင်းကာလဆင်မြဲဆရာကြီးကိုရှေသောသက်တာနဲ့ပတ်ရပါအမှုတော်မြတ်မှာစွန်းစွန်းတမန်စေခံခဲ့တဲ့သာသနာခေါင်းဆောင်ကြီးဖြစ်ပါ၏ဆရာကြီးကိုကြမ်းမာခြင်းသက်ရှိခြင်းအနာငြိမ်းခြင်းနဲ့ပတ်ရပါမိသားစုရဲ့လိုအပ်ချက်တွေအားလုံးဖြည့်ဆည်းပေးလျက်ဖခင်ရဲ့လက်တော်သည်ကာလဆင်မြဲဆောင်ထိန်တော်မူပါအထူးသဖြင့်ကိုတတ်နိုင်ဆိုးမနေ့ကမွေးနေ့ကြောက်ရောက်ပါ၏ဤသားကိုကောင်းချီးပေးပါအထူးသဖြင့်ဒီကနေ့မွေးနေ့ကြောက်တဲ့ဒေါ်လာဇွန်မိုင်ယွန်း68နှစ်ပြည့်ပါတယ်68နှစ်မှဒီနှစ်120ထိမျက်စိမမှုံခေါ်မရောတဲ့ကောင်းကြီးပေးပါမတ်နိုဗယ်ဒီကနေ့ကြားတဲ့မွေးနေ့မှာဒီကာလစင်မြေခွက်ဖလားရှာနဲ့ကောင်းကြီးခံစားရစေပါအထူးသဖြင့်မနေ့ကမင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့ကိုအောင်နေလင်းမတ်တင်စာတို့ကောင်းကြီးပေးပါယေရှုအံပွဲမြတ်တာတိုး၍ခံစားရလျက်အိမ်အောင်မှာသာ၍ကောင်းစားစေပါဒီကနေ့မင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့ကိုမျိုးနဲ့တကွမတ်နွန်တို့ဇနီးမောင်နှံကောင်းကြီးပေးပါသူဖြင့်ဖျားပေးတဲ့သားလေးနှစ်ယောက်နဲ့တကွပိုက်ထဲမှာလွယ်ထားရတဲ့ရင်သွေးလေးကောင်းကြီးပေးပါအာဗြဟံဣဇက်ယာကုပ်လိုတဲရကျဲဝန်းတဲ့ကောင်းကြီးဖြစ်စေပါသူဖြင့်ကျွန်တော်နာမည်မဖော်ပြပေမဲ့ဒီကနေ့မွေးနေ့ကြောက်တဲ့သူအားလုံးမင်္ဂလာနေ့ပါလေကြောက်သော online ပရိသတ်အားလုံးကိုကောင်းကြီးပေးပါတယ် top fan တွေကောင်းကြီးပေးတယ် top fan မဟုတ်တဲ့သူတွေလည်းကောင်းကြီးပေးတယ်ချစ်ရှုနေတဲ့သူတွေကုန်ကောင်းကြီးပေးတယ်အသင်းတော်ရဲ့မှုတော်မြတ်မှာအားဖြည့်သူအားလုံးကောင်းကြီးပေးတယ်ကျမ်းအားတဲ့တရားစကားတို့သည်အားလုံးရဲ့လုံးသားမှာမြင့်ဆွဲစေပါမချမ်းမာတဲ့သူတွေချမ်းမာစေပါဒုက္ခရောက်ရင်လွတ်မြောက်စေပါခက်ခဲသောသူများပြေလည်စေပါဘုရားရဲ့လက်တော်သည်အားလုံးကိုကွယ်ကာပါမိအကြောင်းခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်သုံးပါးစုဘုရားထံတော်ပါမှပြေဝဆုံနေတဲ့ကောင်းကြီးတို့သည်သင်တို့အားလုံးပေါ်သို့တော်၎င်းဒီကနေ့ဘုန်းတော်ဝင်စားတာလေးလာပြည့်တဲ့ကျွန်တော်ရဲ့သင်တော်ဒုက္ခဖြစ်တဲ့ဆရာဦးစောကြီးကိုလေးရဲ့ကြံရှိတဲ့မိသားစုများနဲ့တကွသက်ဆိုင်သူအိမ်သူအိမ်သားများကြည့်ရှုသော online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလအစဉ်မြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွန်အားယူသောသူအားလုံးဖျားတကယ်သာ၍ကောင်းကြီးပေးပါစေသင်တို့အိမ်တော်အားလုံး၌ကျွယ်ဝသောကောင်းကြီးမင်္ဂလာသခင်ယေရှုခရစ်တော်ထံတော်ပါမှတက်ရောက်ပါစေနတ်ဖန်ညက်နေဝမ်းမြောက်စွာပြန်လည်တွေ့ဆုံကြပါစို့情把一道。